ကျေးဇူးရှင်ဆရာကိုစတင်တောင်းပန်ခဲ့တာကြောင့်ချီးကျူးမှုတွေရရှိနေတဲ့တွန်းအောင်အားလုံးပဲမင်္ဂလာပါ။ဗမစ်နောင်ကနေကြိုဆိုလိုက်ပါတယ်။တွန်းအောင်ကနာမည်ကြီးဆယ်လီတယောက်ဖြစ်ပြီးသူ့ကိုလူအများကအောင်ချင်းရဲ့ဗီဒီယိုမှာကလေးကစပီးသတိထားမိခဲ့ကြပါတယ်။အောင်ချင်းဟာလွန်ခဲ့တဲ့9နှစ်ကျော်ခန့်ကလေးကနာမည်ကြီးနေခဲ့သူပါ။အောင်ချင်းနဲ့တွန်းအောင်ကိုအမြဲတွဲမြင်နေရပေမဲ့လည်းနောက်ပိုင်းမှာတော့လင်းယူတာအဖြစ်လားအမေဆိုတဲ့စကားနောက်မှာသူတို့နှစ်ယောက်ကိုတွဲမြင်မြင်ရတော့ပါဘူး။တွန်းအောင်ကချစ်ချက်သူနဲ့ယူသွားခဲ့ရကနေစတင်ပြီးအမြဲချစ်ခင်နေတဲ့ဆရာတပည့်နှစ်ယောက်ကတီးခြားဖြစ်သွားခဲ့ပါတယ်။အောင်ချင်းကလည်းတွန်းအောင်ကိုစေတနာနဲ့တင်ပြပေးပေမဲ့လည်းလင်းယူသွားတယ်ဆိုပြီးမခေါ်တော့ပါဘူး။အဲဒီကနေစတင်ပြီးတော့သူတို့နှစ်ယောက်ဆက်သွယ်ပြတ်သွားခဲ့တာမနေ့ရှိတနေ့ကထိဖြစ်ပါတယ်။တွန်းအောင်ကအောင်ချင်းစီကနေထွက်လာပြီးကိုလင်းနဲ့အတူနေကောင်ဘဝကိုမရှိတူရှိတူဖြတ်တန်းနေခဲ့ကြပါတယ်။ဟာသဗီဒီယိုတွေရိုက် live stream တွေရောင်းပြီးချမ်းသာကြွားဝလာခဲ့ကြပါတယ်။တွန်းအောင်ကအရင်ကနဲ့မတူပဲအရန်ပြောင်းလဲလာပြီးအလူကြီးတွေကိုပါလှုပ်လာနိုင်ပါတယ်။အောင်ချင်းကတွန်းအောင်ကိုအဆက်အသွယ်မလုပ်တော့ပေမဲ့လည်းအောင်ချင်းကသူ့သတင်းတွေကိုအမြဲနားဆွနေသလုံးကူညီပေးဖို့အတွက်အဆင်သင့်ဖြစ်နေပါတယ်။တွန်းအောင်ကလက်တလုံးမှာဝန်ထမ်းဆရာလေးတွေ၊သင်ကန်ဆရာလေးတွေရှိတယ်ဆိုတာကြောင့်အောင်ချင်းကရောက်လာခဲ့ပါတယ်။အောင်ချင်းကတွန်းအောင်ရဲ့ဆိုင်ကိုရောက်လာချိန်မှာတော့တွန်းအောင်က surprise ပန်းစည်းလေးနဲ့ကြောက်ခဲ့ပါတယ်။အောင်ချင်းကတွန်းအောင်အဆင်ပြေတဲ့အချိန်မှာပြန်လာခေါ်တာမဟုတ်ဘဲသူ့ရဲ့တပည့်လေးဖြစ်သမီးလေးဖြစ်တဲ့တွန်းအောင်ကိုအားပေးဖို့လာခဲ့တာဖြစ်ပါတယ်။တွန်းအောင်ကအောင်ချင်းကိုသူ့မားခဲ့တာတွေအားလုံးအတွက်ဝန်ချတောင်းပန်ခဲ့ပါတယ်။အောင်ချင်းကတွန်းအောင်ကြောက်တာကိုဖက်နယ်လေးချုပ်ပြီးတော့ခံယူရင်းမျက်ရည်တွေကျနေခဲ့တာပေါ့။အောင်ချင်းရဲ့ဘဝမှာခက်ခဲတွေကြောင့်မျက်ရည်တွေကျခဲ့ဘူးပေမဲ့လည်းဒီတစ်ခါကျတဲ့မျက်ရည်တွေကတော့ပီတိမျက်ရည်ဖြစ်ခဲ့ပါတယ်။ဆရာတပည့်နှစ်ယောက်ပြန်လည်အဆင်ပြေသွားလို့အားလုံးကဝမ်းသာနေပါတယ်။အောင်ချင်းကလည်းတွန်းအောင်ကိုငယ်တုန်းကစိတ်နဲ့ခေါင်းစဉ်ချင်းလို့ဆုံးမခဲ့တာဖြစ်ပြီးနှစ်ယောက်သားမှထင်လွဲသွားခဲ့တာပေါ့။တွန်းအောင်ကလည်းအောင်မြင်လာတဲ့အချိန်မှာသူ့ဘက်ကနေကျေးဇူးကိုမမေ့ခဲ့ပါဘူး။ social media မှာတွန်းအောင်ဆိုတဲ့နာမည်တစ်လုံးရလာအောင်အောင်ချင်းကလက်တွဲခေါ်ပေးခဲ့သလုံး video အထင်နီးကစားပေါင်းသင်းဆက်ဆက်ရေးဆုံးအားလုံးကိုသင်ပေးခဲ့ပါတယ်။အောင်ချင်းသင်ကြားပေးတဲ့ပညာတွေကြောင့်တွန်းအောင်ကဘာမှမရှိတဲ့ဘဝကနေတစ်စစ်ချိုးပြောင်းလဲသွားခဲ့ပါတယ်။မြမဖြစ်ကနာမည်ကြီးဆယ်လီတွေထဲမှာတွန်းအောင်ဆိုတဲ့နာမည်တစ်လုံးရသွားတဲ့အပြင်အခုဆိုရင်တော့ပိုင်ဆိုင်မှုတွေလည်းများစွာရှိနေပါပြီ။တွန်းအောင်ကအောင်ချင်းကိုပြတ်ခေါ်ဖြစ်ပေမဲ့လည်းဂျေဆုကိုတော့မမေ့ခဲ့ပါဘူး။သူ့ဘက်ကနေစတင်ပြီးတော့အလိုက်တသိတောင်းပန်ပြီးဂျေဆုတိတက်သူဖြစ်ပါတယ်။ဂျေဆုရှင်ကိုမမေ့ပဲဂျေဆုဆက်တဲ့အပြင်သူ့အမားတွေအတွက်လည်းကတော့ကတောင်းပန်ခဲ့သူဖြစ်ပါတယ်။တွန်းအောင်ထက်အခြားနေရာတွေမှာအားနည်းနိုင်ပေမဲ့လည်းလူပီသွားတဲ့အသည့်တရားနဲ့ပြည့်စုံတော့ကြောင့်အလုံးကသူ့ကိုချီးကျူးနေကြပါတယ်။ဆရာတပည့်နှစ်ယောက်တားမိနှစ်ယောက်ပြေးလဲသွားလို့သူတို့ကိုကြည့်ရင်းနဲ့မျက်ရည်တွေတော့ကျနေကြပါတယ်။တွန်းအောင်နဲ့အောင်ချင်းတို့ကပြေးလဲအစဉ်ပြေးတဲ့အမှတ်တရအနေနဲ့ဈေးတူရောက်ခဲ့ကြပါတယ်။တွန်းအောင်နဲ့အောင်ချင်းတို့ပြေးလဲအစဉ်ပြေးသွားတဲ့အပေါ်ပရိသတ်တို့ရဲ့အမြင်ကိုလည်းပြပြခဲ့ကြပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်။နေ့တိုင်းအတွက်ပျော်ရွှင်ပါစေ။